မင်းမျိုးအလေကျောင်းရတော်ကြောင်ပေါ်ရီကျောင်းမှာစတမလ18ရက်နေ့ည7:00လောက်ကမီလန်မှုဖြစ်ခဲ့ပါတယ်။ဘုရားတောင်ပေါ်မှာအမိုင်မီရှုပ်ထားတာကိုရက်ခွက်ထဲကအမင်းပြီးမိသားကိုအကြောင်းကြားရကမိသားကားတွေရောက်လာလို့မီလန်တလို့ဖြစ်သွားခဲ့တာပါ။ဘုရားတောင်ပေါ်မှာအမိုင်မီရှုပ်နေတာသာဖြစ်ပြီးလူလည်းရှိနေတယ်လို့တောကြောင်ဆရာတော်ကမိန့်ကြားပါတယ်။မီလန်ရဲ့အတွက်မိသားကားတွေရောက်လာခဲ့တာသာဖြစ်ပြီးတစိုးတရားထိခိုက်မှုမရှိဘူးလို့ရက်ခွက်နေသူတွေကပြောပါတယ်စနေမလ19ရက်မနေ့စောစောကလည်းမိမျိုးကြံတော့လိလန်ထေကကလေးပစ္စည်းအယောင်ဆိုင်တစ်ဆိုင်မှာမိလံမှုဖြစ်ပွားခဲ့ပါသေးတယ်